မင်္ဂလာရှိတဲ့နေ့သေးဖြစ်ကြပါစေ။ April 15ရက်တောက်ချာနေမနဲ့ခင်းအတွက်မြန်မာနဲ့ကမ္ဘာတဝန်းကနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ်။ကျွန်တော်ကိုထွေးပါ။စစ်ကောင်စီကအာဏာသိမ်းပြီးကတပတ်ကိုအနည်းဆုံး3ရက်ကနေ4ရက်ဆန္ဒဖော်ထုတ်လာတဲ့ကချင်ပြည်နယ်ဖားကန့်မြို့နယ်တွေကလှုပ်ရှားမှုတွေကိုတကြံတွင်းမှာလည်းဆက်လုပ်ဖို့ရှိတယ်လို့ဆန္ဒထုတ်ဖော်မှာပေါင်းနေသူတွေကပြောပါရယ်။တကြံမြောက်ခင်ကလေးကတော်လန်တကြံမှာပါဝင်ပေးဖို့ဆိုခဲ့တာဟာလေပြီးခဲ့တဲ့တကြံနေ့ရက်ကိုကြည့်အောင်မြင်တယ်လို့ဆိုပါရယ်။ဖားကန့်မြို့နယ်ရဲ့တကြံတွင်းတပိတ်နယ်မြို့အခြေအနေနဲ့ပတ်သက်ပြီးဒေသခံတူကတော်လန်တကြံလို့မို့အဲ့နိုးစော်ရဲ့စိုင်းမုန်တေကိုင်းနဲ့နောက်မှဟိုစာလာလေးပါပါရဲ့ဆိုတော့အမေမြစ်တင်မှာအမေကိုပြန်လာဖို့အတွက်ပေါ့နော်အဲ့ဒါအော်လန်ဒန်နဲ့ဂျူကိုနေဆိုရဲအကြောင်းကြီးလေးအဲ့ဒီဆိုင်မုန်တေကန်ဆောင်ပါလေရှင်ဒီရက်ပိုင်းမှာလည်းအစီအစဉ်ရှိသေးတယ်အာကျွန်တော်တို့ကတော့ဒီဘက်ကို၄ရက်ကတော့လုပ်တယ်ဒါပေမဲ့ရက်ကြီးရက်နည်းရက်ကြီးခါကြီးရက်နည်းဆိုတော့၅ရက်လုပ်တယ်ရှင်ဘက်ကမှာရီစာရီရှိဘူးတော်လန်ဒန်ကိုလုပ်ကြတယ်အဲစင်နေနေကြတယ်နောက်မှကလေးတွေကအစာရေပြုတ်တော့မှမကင်ဘူးရှင်အဲ့လိုမျိုးဟိုဟာရှင်နေပါလေတော်လန်ဒန်ကိုဒီတကြမရောက်ခင်ကမတော်လန်တကြဆိုရှင်လဲဖို့ရဲ့စော်ဩနေရခြင်းကျွန်တော်ဒီဟိုတောင်းဝင်းခြင်းကျွန်တော်ဟိုဟာဖကန်ရဲ့ဒီမော်ရွာပေါ့နော်အဲ့ဒီမှာကျတော့ဒီနေရက်မှာလုံးဝလုံးဝရေစားတာလည်းမရှိဘူးကလေးတွေကလည်းတိတ်ဒီမှာဟိုအရင်တော့လုံးဝအဝတ်စားမျိုးဝတ်ဒီမှာပျော်ဝဲစားတွေပါလေလောက်တာလည်းမရှိဘူးဒီနေရက်တင်းမှာတော့ကျွန်တော်ကတော့ဒီကျွန်တော်တို့တမနဲ့နှိမ့်ဆက်ရတော့အောင်မြင်နေရပေါ့နော်ပြောရမှာပေါ့တကယ်ဆိုတချံတချင်းဖွင့်တဲ့တန်တော်မှမကြားပါဘူးရှင်ဒီမိကမကျမတိရောက်တော့မန်တမ်းရှိဘူးမော်ခိုင်းဆိုဖက်ကတ်မှာဆိုရင်တအားစီကကျမတို့ဖက်ကတ်ကတော်တော်ဟိုမျိုးလူများရဲ့လူတိတ်တဲမှုများတဲ့အတွက်ကြောင့်တော်တော်စီကဆိုင်ငယ်လေးဟိုမျိုးဆိုစက်ညက်နေရပဲဒီမိဆိုတိတ်ဆိတ်နေရပဲကြားပြနေတဲ့မှာစစ်ကောင်စီနဲ့ဒေသခံကကွေတပ်ဖွဲ့တွေအကြတိတ်ပွဲတွေဆက်ဖြစ်နေသလိုတဖက်မှာလဲဒီပီနယ်ထဲကလေကင်းဒေသမှာရှိတဲ့ရွာတွေဖက်မှာအိုမီကရွန်လက္ခဏာနဲ့ရွာလုံးကျွတ်ဖျားနာနေတဲ့ရွာတွေရှိတယ်လို့လဲရွာခံတွေကပြောပါတယ်။အဲဒီဒေသဖက်မှာဘယ်လိုတွေဖြစ်နေသလဲဆိုတာအလေကင်းဒေသမှာနေထိုင်တဲ့ရွာခံတူကို BBC သတင်းထောက်မတ်ရွှေပုန်းညီကမေးကြည့်ရမှာတော့လက်ရှိနဲ့ဖျားမှုရှိတယ်ကရှိတယ်ရှိတယ်။ဒါစီချောဆိုးတာတို့ဘာလို့ဖြစ်လဲအဆံဝင်တာတို့လက်ကြောင်းနာတာတို့ရွာလုံးကျွတ်ပေါ့နော်၃-၄ရွာလောက်ရှိတယ်ပဲကျွန်တော်တော့ပူကတော့၃-၄ရွာတော့ကြားတယ်ပေါ့နော်အဲ့အဲ့ရတော့ကြည့်တော့ရောကလက်နာကဟာဆောင်းဆိုးတယ်နာစီကျလက်ကြောင်းနာတယ်အတန်ဝင်တယ်ပြီးတော့ဖြားတယ်ပေါ့နော်အချို့လူကတော့ဖြားတယ်နောက်ကြိုက်ရတာကြိုက်ခဲတာတွေပါရှိတယ်သူကအိမ်မှာတယောက်လောက်ရှိပြီဆိုလို့ရှိရင်အပူချပြီးကူးပြီးရင်လည်းဆိုအချို့အိမ်ကအိမ်လုံးကျူးဖြစ်တယ်တချို့အိမ်ကျတော့ဒီငါးယောက်ရှိတယ်ဆိုလည်းဆို၃ယောက်လောက်ရှိတယ်အမျိုးပေါ့အဲ့လိုတော့ရှိတယ်ကြာအိမ်တိုင်းလူလူတော့ရှိတယ်အော်ရင်ဖြစ်တာနဲ့နောက်ဖြစ်တာပဲကွာတယ်ပေါ့နော်ဟုတ်တက်ကြီးရုပ်လည်းဖြားတယ်ကြာအဲ့ဒီလည်းဖျားတယ်ကလေးကစားပါနော်ကလေးကနေတက်ချီရေးစင်ချီပါဖျားချရတယ်ဒါမှဟိုဒီဆုံးတဲ့စင်ချီတော့မရောက်ဘူးဟိုရှားနာရှားနာတပတ်နှစ်ပတ်ရှားနာလည်းလူရရှိတယ်ကြာဟိုကျင်းနေလို့ပါခမေရှိတဲ့လူတွေကျတော့နာစီဆောင်ဆူတော့လည်းပဲစင်ချီတော့ရတယ်နည်းနည်းစင်ချီတဲ့လူရှားနေလူကျတော့ရှားတဲ့စင်ချီတော့တော့ပါတော့နော်ဆေးရုံဆေးခန်းအနေနဲ့ဆိုလို့ရှိရင်ရောလုံလောက်မှုရှိရလားဘယ်မှာဆေးခန်းသွားပြရတာမျိုးရှိလဲဆေးခန်းကတော့ဟာအများစုဆေးခန်းတော့ဆေးခန်းလည်းတိတ်မရှိဆိုတော့သူကဖာပဲသူပါတာတွေပဲတောက်ကြတဲ့ဒီကူချင်းပါတော့ကျစီတွေပေါ့နော်အဲစီးတွေပဲတောက်ကြတယ်ချင်းမိကူတောက်ကြတယ်ကြွာလက်ဒီမှာဆေးလိုက်ကူပြီးတဲ့ဖက်တွေလည်းရှိတော့အချင်းအလူဆက်သမားတွေလာတဲ့ချင်းတော့ဆေးခန်းတွေပြတ်ကြတယ်လို့ပုံစံတော့ရှိတယ်ဗျအခုလက်ရှိရောဟိုစာဝတ်နေရေးတို့ဒီကျမ်းမာရေးတို့အခြေအနေနောက်ဆက်တွဲလေးလည်းပြောပြပေးပါဦးဟောစာဝတ်နေရေးတော့လောလောဆယ်ကတော့သူကစီးပြီးဆောင်နေတော့ပန့်ကူတဲ့လူနည်းနည်းပါရှိတယ်ပေါ့နော်အဲ့ဒီတက္ကနီရောရုတ်တောင်းရတာဘာလို့ကြားရဆိုတော့လက်ရှိရောတွေ့ရတီတီတော့တို့တဲ့ရောစင်ကြည့်မယ်ဒါပေမဲ့မိုးရချီလောက်ဆိုတော့စင်ကြည့်လောက်တော့ဝက်ချင်းမီနယ်ထဲမှာလှူရှားနေတဲ့ဇိုမီရီဗော်လူရှင်းအာမီကိုအကြမ်းဖက်အဖွဲ့အဖြစ်ဆီယာနာသိမ်းမှုကိုဆန့်ကျင်တော်လှန်ကြတဲ့လက်နက်ကိုင်အဖွဲ့တွေပူးပေါင်းဖွဲ့စည်းထားတဲ့ချင်း Joint Defense Force ကဧပြီ7ရက်နေ့ကနေလှုပ်ခဲ့တဲ့ကော်မတီရဲ့တတိယကြိမ်စီဝေးကနေဆုံးဖြတ်ခဲ့တယ်လို့ထုတ်ပြန်ပါတယ်။ဘာကြောင့်ပါလဲ?အပြည့်ဆုံးသိအောင် CJDC ရဲ့အတွင်းမှုထင်မီကို BBC ကဆက်သွယ်မေးမြန်းထားပါတယ်။ဒီ CJDC member ဖြစ်တဲ့ Roland PDF စကန်တင်ရေးဆိုရတဲ့အခါဆရာဆရာမဆရာဖြစ်မှာပါ။အ
Nah tu lah di Hong Kong, CDF sekolah tu tu, awak panci dia cawan ni, hingga dia cawan si dia. Nah tu lah di CNF tu lembang lah tu tu jadi, sekarang si nanang ye cing, macam tu sahun ye cing lah. Tu dah ni lah kita ha, CNF sekarang dia cawan ni. นะพอดีก็เราฉันเอาสิ่งของสิ่งนี้ตัวนี้ด้วยเลยสุดยอดเช่นนั้นอยู่ในน้องมาเท่าไหร่เลยท้ายหันมาสิบาทเลยแต่ต่อไปฉันเอาสิ่งเดียวที่ก็สิ่งของสิ่งเนี่ยสิ่งของสิ่งกูเท่าปันเนี่ยพอดีสิ่งของสิ่งนี้ด้วยเลยพอดีกูนึกว่าเด็กให้ตัวนี้สุดเลยเนี่ยเจ้าก็สิ่งอันนี้จะต้องไอ้อะไรต้องคู่นอกจากว่าเราสิ่งเดียวที่กันบ่อยพี่เด็ก ตัวผสมวะเนาะเอาเช็ดไปเลยตัวสโนว์โดนานี่ตัวเอาเช็ดไปเลยในตัวผสมตัวนั่นก็ตัวนั่นคือเชื่อใจอะไรฮะจำจะช่วยสิ่งต่างๆแล้วสโนว์จะเดินแล้วเราตัวนั่นก็เลยดีมากว่าสิ่งนั้นเป็นไงอ่ะจะช่วยไงอ่ะที่ผู้การนั่นเลยสุดท้ายเราจะไปอะไรแล้วเนี่ยดีก็เราฉันเอาลูกมาเท่าไหร่สิเนี่ยตัวเล็กสิ่งของสิ่งตัวบางเลยสุดท้ายอย่างเงี้ย ที่เด็ดเจ้าจันทร์ว่าเราเนี่ยเนี่ยที่ไหนเสียเจ้ามีสิ่งนู้นเนี่ยจันทร์ว่าเช่นอะไรมาทุเรศเราจันทร์ว่าที่ซีเจดีซีเนี่ยบาร์เรียวเลตุรุนิสเซเคเลตับเซเคเลสุดท้ายก็ดิฉันขายอยู่ในเท่าไหร่ก็ใช่เนาะแล้วพอจะช่วยเท่าไหร่เลตุรุนิสเซเคเลตุรุเนี่ยยี่นายผู้สุราการเราสิ่งของสิ่งนี้ยี่นายผู้อธิบดีมาเรื่องสุราการเมืองบาร์เนี่ยจันทร์ว่าเราเป็นการเราเป็นสิ่งมือเราขายแล้วเนาะสิ่งเจดีซีสุราการพอ เสียชีพเลยเนี่ยกูสูงเองสิ่งที่เรียนสิ่งที่เรียนสิ่งที่เรียนพอที่พิจารณาขนาดนี้ก็เสียชีพเลยเราสูงเองถ้าพูดถึงปีเดียบเนี่ยเนี่ยเนี่ยจะมาดูพอยังก็ทำไม่ถูกทางเลยนะสิบาทเลยส่วนจะมาดูตั้งแต่เราเป็นสิ่งอื่นเราแทบจะไม่รู้เลยวันนี้พี่จะน่าสุดแล้วก็น้องสาวเนี่ยมาเลยทุกเดือนทายทายได้ไหมที่อาก็ว่าดูยุ่งยากเหมือนกันแต่ก็ ที่สิ่งของสิ่งนี้ผู้ด้วยเลยพ่อลูกเป็นเจ้าจีนมาเลยจะต้องทุกปีทำอะไรที่เป็นต้นทางของคนคนหนึ่งคนส่งอะไรพ่อเลี้ยงมาเขาบูสุราจะต้องสาธิตมาในทุกเดือนท่าวันเลยโอเคสุดแล้วเรามีเป็นอะไรมาพินัยกูจะต้องถ้าการนี้เนี่ยมีส่วนลูกศิษย์สิ่งของสิ่งนี้ด้วยเลยพ่อลูกเป็นจะต้องว่ามีอะไรบ้างที่เรื่องนี้พ่อเป็นพี่สมิพ่อเป็นการต้องเปลี่ยนเช็คกูรอมันตียาดีบ้าง ยูเครนแห่งอังกฤษรัสเซียกับจีนเข้าใจยังอาเซียสิลาเรชัยมาเว่ยรัสเซียอีนั้นเนี่ยบอกว่าทั้งวันนี้กูยอมปะในงานนี้ก็เสวยนี่ละฮะรัสเซียในผู้บังคับเจนซีอายุปีเล่มมาตัวส่วนนี้เรื่องยูเครนทำรับโวลดิมาร์ซาเลนสกี้ก็พิวารีบีบีซีเนี่ยที่ได้ในผู้มาส่วนงานนี้ยาร์เรงวิจิกับรัสเซียเสนอเนี่ยตัวท้าวเป็นพิเศษอีกทาวริตติสต์ตรงยาร์เรลูเลตุก็พิวารียูเครนมารัสเซียจุลนเคเรสุบิสสุสเวทาร์เรียสเซอร์มูริกา ในงานชีวิตมารัสเซียทุกสิ่งกูคุกคามยูเครนทั้งหมดกูเสียกูยิ่งไปพูดนั่นในงานนี้กูเลยมิสเตอร์เซเลนสกี้ก็ติดต่อมาเลยในสัปดาห์นี้มาชีวิตลุนี่เรื่องเอเรียกูยูเครนก็เทคแคร์รัสเซียก็สุดสุดเลยไปเลยรัสเซียแบรนด์ที่ตามมาชีวิตคลิโมโวยูอากูยูเครนให้ยินดีกับลายอพิคแคร์จังลูกคนอื่นเนี่ยอะไรรัสเซียก็พิวารี ที่แท้ผู้เชี่ยวชาญกูอยากเรียนนี่นะก็อยากเรียนกูเลยบุ้งเจ๊ขึ้นมาจังอยากได้ช่วยพี่เอาอะไรเลยเบื่อรอดีตาอุชยมุกกับพี่วารีที่สุดสุดเชื่อกูยูเครนพักการยิ่งไปทับียูเครนสั่งจมูกเรียพิลลาโบในงานที่มาเช่าชาลาในงานที่มาเตะเข้ามือกูกูว่าได้กูรัสเซียกับแผ่นที่นี่เลยพี่วารีที่รู้เตะเข้ามือกูยูเครนก็สลบหนีไม่สุ่ยอเมริกันเรียกสันตาริกูเตะเขียไม่รัสเซียกับอิปราสตัวนี้ก็รอพี่สุดทวารี ตอนฟริกันในงานที่มาเซซุนเอ็ดเป็นโซซงยี่จีเคเรกวาซูลูนัตตาเคนที่มาลูตงอะไรเสียจอดที่ส่งตัวไปเลยแต่แบบนี้เนี่ยนี่ตัวมาชีเรลูเลดาวน์ทาวน์เลยยี่จีมูจังที่เข้มูรีชินีเรลูเคียนจีเกะกับพี่วันเลยแต่ถ้าในมูจังเอ็นวิลเลนหรือดารียี่สิ่งนี้มีโอกาสเข้าไปอิปราสตัวนี้มาสุยากับพี่เนี่ยที่มาเยี่ยวชินีที่จีนยาเข้าไปเลยแต่ช่วงนี้อะไรมาจีเนลล่าสุดมีพี่แอบวิเมกเซย์พอยเนี่ยพัฒน์ลูกิโกเซย์ชีจับบูตองชิดูริกาเตย์จอ
ဘာအချမ်းသာဆုံး Elon Musk ကကမ်းလှမ်းလိုက်ပါတယ် Twitter ရဲ့အကြီးဆုံးရှယ်ယာကိုကိန်းဆောင်ထားတဲ့ Mr. Musk ကိုဘုတ်ဖွဲထဲမှာနေရာတနေရာပေးခဲ့တာကိုပေးချခဲ့ပြီးတဲ့နောက်ပြန်မပိုက်သူကအခုလိုကမ်းလှမ်းခဲ့တာပါ Mr. Musk က Twitter ကိုဝယ်ယူဖို့ကမ်းလှမ်းခဲ့ပြီးတဲ့နောက် Twitter ရဲ့ရှယ်ယာဈေးနှုန်းတွေမြင့်တက်ကုန်ပါတယ်
ဒါပေမဲ့ sorry မင်းသားအေဝါလီဘင်တလာဂလိုအဓိကဆရာရှင်ကဒီကမ်းလှမ်းချက်ကိုညင်းပယ်ထားပါလေလူမှုကွန်ရက် Twitter နဲ့ပတ်သက်ပြီးပြောင်းလဲခြင်းတဲ့အရာတချို့ကို Mr. Musk ကတော့အရင်ရက်ကထုတ်ဖော်ပြောဆိုခဲ့ပါလေအကစားသမီးမှာတော့မြန်မာစံတော်ချိန်မနဲ့အစောပိုင်းကကစားသွားတဲ့ Europa League Quarter Final ဒုတိယကြိုပွဲစဉ်တွေအကြောင်းပြောချင်ပါတယ် Premier League က West Ham နဲ့ပြင်သစ် Club Lyon တို့ပွဲမှာတော့ West Ham ကအဝေးကွင်းမှာ Lyon ကို 3-0 ဂိုးမရှိနဲ့အနိုင်ရသွားပါတယ်ပထမပိုင်းမှာပဲ West Ham လို့ငိုးသွင်းပြီးပွဲကိုဦးဆောင်ခဲ့ပါတယ်ဒုတိယပိုင်းမှာနောက်ထပ်တဂိုးထက်ရခဲ့ပြီးခုလိုအနိုင်ရသွားတာပါပထမအကြိမ်မှာဒီနှစ်သင်းတဂိုးစီတီးကြာထားတာကြောင့်နှစ်ပွဲပေါင်းရလက်4ဂိုးတဂိုးနဲ့ West Ham တို့ Semi Final ကိုတက်ရောက်သွားပြီဖြစ်ပါတယ်semi-final မှာ barcelona ကိုဒုတိယကျော်အဝေးကွင်းမှာ 3-2 နဲ့အနိုင်ကစားခဲ့ပြီးနှစ်ပွဲပေါင်းရလက်4ဂိုး3ခုနဲ့ semi-final တက်လာတဲ့ eintracht frankfurt နဲ့ west ham တို့ရင်ဆိုင်ကစားဖို့ရှိပါတယ်တခါအင်ရှင် atlanta က rb leipzig ကို2ဂိုးကိုမရှိနဲ့ရှုံးပါတယ်ပထမကျော်မှာ atlanta က2ဂိုးကိုမရှိနဲ့အနိုင်ရခဲ့ပြီးမဲ့ဒုတိယကျော်မှာအခုလိုရှုံးနေသွားတဲ့ကြောင့်ပြိုင်ပွဲကနေထွက်ခွာရပြီး rb leipzig တို့ semi-final ကိုတက်ရောက်သွားပြီဖြစ်ပါတယ်Now Ranger နဲ့ Sporting Barca တို့ပွဲမှာ Ranger ကပွဲချိန်မိနစ်90မှာ2ဂိုးတကူနဲ့အနိုင်ရခဲ့ပေမဲ့နှစ်ပွဲပေါင်းရလက်2ဂိုးတကူနဲ့ဒီကျနေတာကြောင့်အချိန်ပိုကစားခဲ့ရပါတယ်။အချိန်ပိုမှာ Ranger ကတကူထပ်သွင်းတာကြောင့်နှစ်ပွဲရလက်3ဂိုးတကူနဲ့ Ranger တို့ Semi Final ကိုတက်ရောက်သွားပြီး RB Leipzig နဲ့ Semi Final မှာကစားမှာဖြစ်ပါတယ်ခင်ဗျာ။